ခုလုပ်တဲ့ခါမှာ perfect ဖြစ်မှစလုပ်ချင်တဲ့သူတွေမှာပြဿနာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့မစားပြစ်တာပဲတခုစလုပ်တဲ့ခါမှာ perfect ဖြစ်ဖို့ဆိုတာထက်ကောင်းဖို့ခိုးမဖြစ်နိုင်ဘူးဘာလို့လဲဆိုတော့ဘာပဲစလုပ်နေအစမှာတိုင်ပတ်တဲ့အခြေအနေကနေပြောစားတာပါလေဒါကြောင့်မလို့မတော်ရဲတဲ့တက်တီရှိဖို့လိုလို့ပြောတာတခုကိုစလုပ်တဲ့ခါမှာတော်စရာအကြောင်းကိုမရှိဘူးစပိန်စီစားလေလာတယ် day 1နဲ့တော်စရာအကြောင်းမရှိဘူးကားမောင်းလေလာတယ် day 1နဲ့တော်စရာအကြောင်းမရှိဘူးဆိုင်ကစီးလေလာတယ် day 1နဲ့တော်စရာအကြောင်းမရှိဘူးအလုပ်အသစ်တစ်ခုစလုပ်တယ် day 1နေရတော်နိုင်စရာအကြောင်းမရှိဘူးကိုစလို့ရတဲ့အနေအထားတစ်ခုရောက်လို့ဒါစားကြတာပဲလေအရင်တော်လို့စားကြတာမဟုတ်ဘူးအဲ့တော့အကောင်းဆုံးကတော့ကိုတီးသလောက်နဲ့စပြီးလို့ရှိရင်လေလာစရာရှိရတကုံလေလာလှုပ်ရှားရှိရတကုံလို့ကိုရဲ့လှုပ်ရတဲ့နေပြီး data တွေပြန်ကောက်ပြီးလို့ရှိရင်ကိုလေလာထားတဲ့ဟာတွေကိုရတဲ့ data တွေအခြေခံပြီးတော့ပြောင်းနေတာပြောင်းပြီးလို့ရှိရင်ထပ်တိုးတောင်းလို့အဲ့လိုလုပ်တဲ့ဟာအကောင်းဆုံးပဲအစကတည်းက perfect ဖြစ်ချင်နေအစအနေနဲ့အရင်မိုက်နေချင်ဆိုရှင်ခုနပြောတဲ့မစားပြစ်တဲ့ပြဿနာဖြစ်တယ်ဒါကြောင့်မလို့ကိုတီးတဲ့အောင်နဲ့စမယ်ပြီးလို့ရှိရင်လေလာတရားရှိရလိမ့်မယ်လေလာမယ်ပိုတီးလာတဲ့ခါကျတော့ပိုကောင်းတဲ့ဟာတွေလုပ်မယ်